ဘယ်မှာလဲကိုယ်စိတ်ဖြစ်တာကိုမသိတာဟာအယုံဆိုးဆုံးအကြီးတန်းဆုံးလို့မှတ်ရမယ်ကိုယ်စိတ်ဖြစ်တာကိုမသိအယုံဆိုးဆုံးအကြီးတန်းဆုံးအကြီးတန်းဆုံးဘာကြောင့်လဲဆိုတော့မိမိတဏ္ဍာမှာဖြစ်တယ်မိမိကမသိဘူးဒါတော့လောကီမှာပြောကြပါသေးဆိုလို့ရှိရင်ကလေးနာဗုဒ္ဓမသိတယ်လို့ဖြစ်နေတယ်ကလေးနာဗုဒ္ဓမသိဘူးလို့ဖြစ်နေအဲ့ဒါကြောင့်သိတ္တနုပါဒနာဟောရခြင်းဒီဘုရားခင်ကိုရမေကြီးကိုနာဗုဒ္ဓကိုသိအောင်လို့ဟောတယ်မှတ်ကြပါဘုရားကောင်းပြီဒါဖြင့်အာလုံးရဲ့ဓမ္မတွေဒီသိတ္တနုပါဒနာကိုစပေးတယ်အလုံးလောကမယ်လို့မှတ်ကြပါဘုရားသိတ္တနုပါဒနာကိုစပေးမှာလုံးလောကလိမ့်မယ်လို့အလုံးလောကရဲ့ခါကြလို့ရှိရင်တခြားမှာကမ္မထမရှိပါနဲ့ကိုယ်စိတ်ချင်းကိုယ်ခန္ဓာရဲ့ရင်ကမ္မထမရှိလို့ကိုယ်ခန္ဓာရဲ့ရင်ရှားပါလို့သတိပေးတယ်နော်မှန်ပါဘူးတခါရှားနေရမှာလားခရားလို့ဆိုတော့ဩမရှားတတ်လို့ဆိုတာမတွေ့တာရှိပြီးသားဆိုတော့တခါမှတ်ပါမှန်ပါဘူးမရှာတတ်လို့မတွေ့တာရှိပြီးသားကဣဒံပါလို့မှတ်ပါမှန်ပါ။ဒါကဖြင့်ဓမ္မတွေမှာမျိုးလုံးဖွင့်လိုက်တယ်။မျိုးစကလေးပေါ့မှန်ပါ။မျိုးလုံးဖွင့်လိုက်မျိုးစကလေးပေါ့။မျိုးစကလေးဟာဓမ္မတွေကိုယ်ကရှိတယ်လားယခုမှပေါ်တာလားယခုမှပေါ်တာလားဒီမြင့်စိတ်ကလေးကိုဓမ္မတွေကအသက်ကလေးပဲဓမ္မပေါ်တဲ့အသက်ကလေးပဲဒီစိတ်ကလေးကိုခင်ဗျားတို့ကမလုပ်အောင်လုပ်လို့မဲတဲ့ခါကျတော့ဒီစိတ်ကလေးကမိမိခန္ဓာသက်လို့မှတ်ပါဘာမှတ်ကြဘာမှတ်ကြမိမိခန္ဓာအသက်ကလေးပေါ့မိမိခန္ဓာအသက်ကလေးသမန္တုဝတ္ထေတို့မာနန္တုမိမိခန္ဓာအသက်ပေါ်အဲ့ဒါမိမိခန္ဓာအသက်ကလေးပေါ်လာတော့ဒီသက်ကလေးကိုဒီသက်ကလေးကဘာဖြစ်မှာတော့လို့ခင်ဗျားတို့ကစောင့်ကြည့်ပါစောင့်ကြည့်တော့ဒီသက်ကလေးကိုဘောဓဓမ္မလေးပေါ်လာပြီပေါ်လာပြီသူဘာဖြစ်သွားတယ်လို့ဆိုလာစောင့်ကြည့်လို့ရှိရင်ဒီသက်ကလေးကပြတ်ပြတ်သွားတာမြင်မှာပါအစကလေးပေါ်လာပြီတက်ပြတ်သွားတာပြတ်ပြတ်သွားတာဒါဖြင့်မိမိခန္ဓာမိမိကမြင်ဘာမြင်တော့မေးတော့ပြတ်ပြတ်တာမြင်ရှင်းမလားဘာမြင်냐ပြတ်ပြတ်တာမြင်ကောင်းပြီပြတ်ပြတ်တာမြင်တော့မရှိရကပြောက်သွားတာလားရှိရကပြောက်တာရှိရကပြောက်ဩဒါဖြင့်ရှိရကပြောက်လို့ရှင်ဟုတ်တော်အဘဝထင်တာအနိစ္စဟုတ်တော်ရှိရကအဘဝထင်တာမရှိဘူးလို့ရောက်ချင်းနေပြီအနိစ္စအနိစ္စပဲဒါကရှိရကမရှိတာနင်းအနိစ္စกว่าအနိစ္စဆိုတာဘာရှိရကရှိတာအနိစ္စရှိရကမရှိပန်းသိသွားရင်မေတ္တာပါပဲ။နောက်ကဓမ္မရိမှတ်ချက်သမ်းမြင်စိတ်ကလေးကခင်ဗျားတို့အရှင်းလေးတစ်ခုကြည့်လိုက်တယ်။မြင်တာပါပဲအဖြူနေကြောင်ပြကြည့်တယ်မြင်တာပါပဲ။မြင်စိတ်ကလေးပေါ်လာပါပဲ။ပေါ်ပြီးလေးချောင်းနေလိုက်။အဲသုဒ္ဓတန်ရှိသေးတာသူနေတာပဲ။သုဒ္ဓတန်ကလည်းတင့်နှစ်ဆင်ကုန်ပြီ။တက်ခြင်းဖြစ်တယ်ပဲနှစ်ခြင်းပြတ်တာဒါဘုန်းကြီးတို့ကတင့်နှစ်ဆိုတဲ့ဥစ္စာကအမြန်ကြီးတာကနေနေပါသေးတယ်ဟုတ်ပါဘူးသူဖြစ်တယ်နဲ့ပြတ်တယ်ကမြန်တယ်ရှင်းပြီနော်ကောင်းပြီဒါဖြင့်ဒီနေရာဓမ္မတွေမြင်တယ်ဆိုလို့ရှိရင်ဖြင့်မြင်စိတ်ကလေးကိုရှိမရှိကြည့်ပေးပါဟုတ်ပါဘူးရှိမရှိကြည့်ပေးလိုက်တဲ့အခါကျလို့ရှိရင်ဖြင့်သူကနောက်မှဘဝလေးဖြစ်နေတယ်ဆိုမရှိတာပဲတို့မှန်ပါတယ်ဘောရဲ့ပါတို့ရှိရတယ်ဘုရားအရင်ဖြစ်တာဒါကတော့နောက်မှာရှိမရှိတွေးတာဟုတ်ပြောတာ
သူကအရင်ဖြစ်တော့သူကအရင်ပြတတ်ကိုဟုတ်ပါဒါပြန်မရှိတာအိဋ္ဌာမရှိမှန်းသိတာမဲ့ခံတာမဲ့ပါပါဒါခဏတော့မဲ့ရတယ်ရှိဦးဆိုမဲ့ရတယ်လောကုတ္တရာမဲ့လားလောကီမဲ့လားလို့မေးတော့မရနေဥတ္တမဘုရားထေရဘာမလို့လောကီမဲ့တယ်လောကီမဲ့တယ်ရှင်းနေတာသောတာလောကီမမပါပင်းနဲ့လောကုတ္တရာမဲ့အရာမဖြစ်နေရှင်သာရိပုတ္တရာတို့ရမ်းတယ်လို့ဖြစ်နေပါရှင်မဂလန်တို့ဆိုတဲ့ထိုးတူပဲသူတို့ရမ်းတာပဲဒီမဲ့ရပြီးမှလောကုတ္တရာမဲ့ရတယ်လို့ဆုံးဖြတ်ချက်ချပါပါဘယ်လိုမှတ်ကြလောကုတ္တရာလောကီမဲ့ရပြီးမှလောကုတ္တရာမဲ့ရတယ်လို့မှတ်ကြတယ်ဟုတ်ပါဘူးโอ้ดาเนี่ยเย็นเย็นชัดต่อไปสรแล้วชีคาก็ไปชิดตัดตรงสรดันชินเนี่ยเล่ยาดําสรเมียรู้จิตโตจะไม่อย่างครับๆเย็นเย็นชัดต่อไปสรเล่ยาดําครับมาเล่ยาดําชัดแล้วก็บริสุทธิ์ขึ้นมาแล้วนี่เมเลยชื่อเพียงอ๋อฤทธิ์ษาเย็นเย็นทั่วมาครับแล้วก็เตียมั่นมาล่ะกันดีมั้ยอย่างล่ะมาเออนี่เหรอဒီမဲ့ရရင်ဘုရားတို့ဓမ္မတို့ကမပူနဲ့မပူနဲ့ရှင်မင်းဆိုတဲ့လောကုတ္တရာမဲ့ထွက်ရမဲ့ကြံတော့ဘုရားလောကီမဲ့ကိုမရကြလို့လောကုတ္တရာမဲ့မရဒါကြောင့်ဘုန်းကြီးတို့ပြောတယ်ခင်ဗျားတို့သုပေးတဲ့ခန္ဓာဆောင်ကြည့်ပါအာထုဆက်ဖြစ်တဲ့ဥပဒနာဉာဏ်ဒီဒါဆိုလည်းဉာဏ်ကမဉာဏ်လို့ကျေစုပြီးပြီဆိုတော့နောက်ကမဂ္ဂင်7ပါးကသူ့နောက်ကလိုက်သူ့နောက်ကမဂ္ဂင်7ပါးလိုက်တယ်အာထုဆက်စစ်တဲ့ဥပဒနာဉာဏ်လေးစဒီဖြစ်ပျက်ကိုမြင်အောင်အာထုနေတဲ့ဥပဒနာဉာဏ်ဒီဉာဏ်ကြီးလည်းဉာဏ်ကမဉာဏ်လို့ကျေစုပြီးပြီဆိုတော့ဒီမဲ့ချုပ်ပြီးဒီဃာရမတွေဒီမဲ့ငန်းပေါ်ပါစီမဂ္ဂင်7ပါးပေါ်ပါစီမဂ္ဂင်7ပါးတော့ဗန္ဒီတော့ဒါတော့ဗန္ဒီတဲ့မဲ့ကိုအဲ့ဒါဒီမဲ့မပါဘဲနဲ့ဒီမဲ့ကမရှင်းဘူးဖြစ်နိုင်ပါဖြစ်နိုင်ပါမဖြစ်နိုင်တော့ဘုရားဓရမတွေတလုံးနဲ့မြန်ပါကြီးမျက်လုံးဖွင့်လိုက်မြင်လိုက်မြင်လာလိုက်ရင်တော့ဝိညာဉ်ကတွေးဒီမြင်လာလေးရှိသေးလားမရှိသေးလားလို့တွေးတဲ့အခါကျတော့မြင်လာလေးရှိသေးရဲ့ရှိသေးပါဘူးအဲ့မရှိတာပါခေါ့မေသာအရိစ္ဆာမရှိမင်းသေးတယ်မရှိတာဩနာတို့ရှိပြင်းမရဘူးရှိပြင်းမရဘူးသရှင်ဘဂဝတ်ပြီးဘုရားမြတ်ပါရဒေရှာပိတ်တယ်။ဒါကြောင့်မာရင်တို့ဒီရှေပြင်းမဲ့မပါဘင်းနဲ့အဘုဒ္ဓရာသောတာပတိမဲ့မရနိုင်ဘူးလို့ဆုံးဖြတ်ချက်ချပါ။အဲဒါကြင်ဒါဖြင့်ဟာဘုရားတိဖြစ်စေဥဒ္ဒမဖြစ်စေဥမာရင်ဖြစ်စေခဲင်းလည်းလုံလားလို့မြင်တဲ့စိတ်ကလေးဟာမြင်တယ်မြင်မှတ်အမြင်ကြည့်နေတာကြည့်မြင်ပေးတယ်ဒီမြင်တဲ့စိတ်ကလေးကနောက်ကတွင်းလို့လိုက်ဒီမြင်တဲ့စိတ်ကလေးကမြင်ပြီးရှိသလားမရှိဘူးလားလို့ခင်ဗျားတို့တွဲလို့လိုက်ဥပဒနာတွဲလို့လိုက်တွဲကမတွဲလို့ခန့်တွဲကြမတွဲတော့မတွဲတော့ဟိုးလေဘာဖြစ်တော့မေးဖို့မလိုဘူးလို့ပါလေတွဲတော့မဲ့ရနော်တွဲတော့မဲ့ရဒီစိတ်ကလေးမရှိတာကိုမရှိဘူးလို့သိလို့မရှိဘူးလို့မှတ်ပဲသိတော့ဒီတွေးတာတွေကမဲ့ပါပါတွေးတော့ဘာရမရှိဘူးဩဒါလေးမရှိမှန်းသိတဲ့အခါရှိရကမရှိမှန်းသိတဲ့အခါကျလေဒီမဲ့ဝင်နေမှာပေါ်လာမပေါ်လာဘူးလေပေါ်ပါဒါဖြင့်တွေးတော့ဘာဖြစ်တော့မဲ့ရပါလားမဲ့ရဒါကဓမ္မတွေဘယ်နဲ့မှတ်ချက်တွေးတော့မဲ့ရပါလားတွေးလို့မဲ့ရရှိရှိတွေးကြရတဲ့ကလေးလာလို့ရှိရှိတွေ့မင်းရဲ့ဆက်သုံးမှုပြအဲဒီတွေ့လုံးသူတွေ့ပါခေါ်ကြမဲ့တွေ့လုံးသူတွေကခင်ဗျားတို့မဲ့မဟုတ်တာတွေကခင်ဗျားတို့ခံစင်တောင်းတွေ့နေတယ်ကိုယ်တွေ့တာကိုယ်မတွေ့ဘူးဒါလေးကမိမိမြင်တဲ့စိတ်ကလေးဟာမိမိစိတ်ကိုပြမိမိခန္ဓာပါမိမိဉာဏ်နဲ့ခန္ဓာသူတစ်ပါးလည်းဖြစ်တယ်မဟုတ်ဘူးဒီနေ့ခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာတို့ဖြစ်သာသာကြတာအဲဒီတွဲဖြစ်တဲ့ခန္ဓာရှိမရှိကိုခင်ဗျားတို့ကတော့တွဲသေးတယ်။တွဲတွေ့တဲ့ခါကျတော့မရှိဘူးဆိုတာဘုရားတို့လည်းသိတယ်။
လုံးမောင်းပြောရတော့ရှိသေးရမယ်လို့လည်းရှိတယ်မရှိတာဘာသူမရှိတာတော့လို့ကြီးရပဲမေးပါမင်းပြခန္ဓာမရှိတယ်မှန်ပါဘူးတန်ကောမင်းပြခန္ဓာတပည့်ရမင်းပြခန္ဓာပေါ်တော့မင်းပြခန္ဓာပေါ်တယ်မင်းတွေ့တယ်ဒီတွေ့တယ်ပေါ်တော့ရှိသေးရမင်းမိသေးတာမင်းမိသိဘာကြာဝိပဿနာဆိုတာမိမိသေးတာမိမိသိတာလို့မှတ်လိုက်ပါဘုရားဝိပဿနာဆိုတာတို့အမိရင်ကြကြဆရာတော်ရှင်မနေပြီးတော့ကိုယ်အသေးကိုယ်ကြည့်ခိုင်းတာဘုရားဘောကြဘောကိုယ်ကိုယ်ကြည့်ခိုင်းတာဝိပဿနာဒီကြောင့်ခင်ဗျားတော့မသိလို့ထည့်နေတာဘုရားဝိပဿနာဆိုတော့ဘာကိုယ်ကိုယ်ကြည့်ခိုင်းတာဘုရားမိမိကံနာမိမိခန္ဓာမူလာတယ်မှန်ပါဗျာဒီကလေးကမှန်ပါဗျာမိမိခန္ဓာဒါလေးဟာသူကဝတ္ထိပင်ဆိုတော့တင်မှာဖြစ်တယ်နှစ်မှာပြက်သွားပြက်သွားတာလေးကိုဒီကမှားတယ်ဒီကရမမှန်ပြက်သွားတာလေးကိုပြက်သွားမှပြက်အောင်နောက်ကတွေးစမ်းပါမှန်တွေးရတယ်တွေးရတဲ့အခါကျတော့ဘယ်လိုတွေးမိကြလဲပြက်သွားပြီမရှိတော့ဘူးမှန်ပါဒါတွေးမိဟာဘာလို့မရှိတာလဲလို့ခါဆက်မေးပြန်မင်းမိမိမရှိတယ်မိမိခန္ဓာမရှိဘူးဒါဖြင့်မိမိသေးတာကိုမိမိသိတယ်ဘာလို့ဆိုကြမိမိသေးတာကိုမိမိသိတယ်ငမောင်းတာဖြင့်ဥမာရင်းကျောက်ဆက်ကျော်ပြီမိမိသေးတာမိမိဘယ်တော့မှခင်ဗျားတို့မသိဘူးမိမိသေးတာမိမိသိပြီသူများနေရတာကငါတို့မသာဖို့နေတယ်လေဒီမလားမလားခုတွေ့တာမသိဘူးမလားမလားယဉ်ကြီးလားဒါဖြင့်မြင်တဲ့စိတ်ကလေးကမင်းနေတာပဲဟုတ်လားဖြတ်သူသတ္တန်ရှိတဲ့တက်မှဖြစ်တဲ့နှစ်မှဖြစ်တယ်ဖြစ်တယ်ဒါသူသူသတ္တန်ရဲ့တက်နှစ်ကိုမှန်ပါရှင့်တက်နှစ်ဆိုတော့မပြည့်သေးဘူးလားပြည့်ပါတယ်အဲ့ဒီပြည့်တာလေးကိုမြင်တော့နောက်ကနေပြီးဒီကကရှိမရှိတွေ့ပါတွေ့တော့ခင်ဗျားတို့ဘာတွေ့မရှိတာတွေ့မရှိတာပဲတွေ့ဘယ်သူမရှိတာလဲဆက်နေရင်မင်းမင်းမရှိတာဒါနဲ့မင်းမင်းတရားသေးတာနောက်အစားထိုးတဲ့မင်းမင်းကကြည့်တယ်ဘာဝိပဿနာဘာဘောပါဝိပဿနာဆိုတာမင်းမင်းသေးတာမင်းမင်းကြည့်တာဘာလဲတော့မင်းမင်းသေးတာမင်းမင်းကြည့်တာမင်းမင်းသေးတာမင်းမင်းကြည့်တာတရားကြပြီတသံနေရာလုံးကကိုယ်သေးဘူးမသိကြဘူးတသံနေရာလုံးကကိုယ်သေးဘူးမသိဘူးစင်းနေသေးများနဲ့သူများကသာချမ်းပေါ်တယ်ကိုယ်မသိဘူးဟုတ်လားဟုတ်ပါဘူးအဲ့ဒါကိုယ်သေးကိုယ်မသိတဲ့အခါကျတော့အသေးပဲဟောဒီသံလူရတဲ့အတွက်နတ်ဖြစ်ရပါလိမ့်ဆိုတော့အသေးပဲသွားတော့ကိုယ်လူရတဲ့အတွက်နတ်ဖြစ်ရပါလိမ့်ပြမဖြစ်ရပါလိမ့်ဆိုတော့အရင်သေးဦးမှာလည်းမသေးတော့ဘူးဒီတော့ဒီမှာအသေးတောင်းဘာလဲ။အသေးတောင်းယူတော့ဘုရားများတို့အသေးတောင်းယူတော့ခင်ဗျားတို့ဘယ်လိုပုဂ္ဂိုလ်တွေတုန်းလဲဘုရားမိတ်ကျင်လဲ။အသေးဆိုတာကွာသုတ်တံမှာထမ်းစားတဲ့လူမှာအသေးလူတွေကထမ်းတဲ့ပုဂ္ဂိုလ်မှာအသေးနဲ့ခြေစရှိတယ်။ဘာလဲ။သူထမ်းရတယ်ပတ်ဆံရမှန်ပါတော့သန်းရတယ်လေသန်းရတယ်လေခင်ဗျားတို့ဆူတောင်းတာကလည်းအသေးသန်းရစီဆူတောင်းတာမှန်ပါပါသန်းရဆူတောင်းမှန်ပါပါယဉ်ကြီးကလားနာနာပြောတာလားခင်ဗျားတို့မှန်းနေတယ်လားမှန်ပါပါမှန်းနေတယ်မှန်ပါနတ်ဖြစ်ရပါလိမ့်ဆိုသန်းသန်းဆူတောင်းမှန်ပါပါယမဖြစ်ရပါလိမ့်သန်းသန်းကိုယ်တည်းကိုသန်းမှန်ပါပါဟုတ်လားဘုရားတေကိုထမ်းကိုတောင်းတာဆိုတော့ဘာစုလို့နတ်စုလားမသာစုလားလို့မေးမသာပါဘူးအဲ့ဒါကလည်းဘာလူဘာတန်းတာမသာစုလို့မလုံနဲ့မှန်ပါပါမလုံနဲ့မလုံနဲ့အဲ့လိုယူတဲ့ပုဂ္ဂိုလ်တွေကသိများမှန်ပါပါများဘူးလားများပါပါအဲ့ဒါကိုတရားရမှာပဲသုံးမှာပါတယ်တဲ့ဒီကြည့်စမ်းပါမျိုးလုံးနဲ့မြင်တဲ့စိတ်ကလေးသတ်စုပေါ်ရပြီအရှင်းနဲ့တွေ့ပေါ်လာပေါ်လာပြီကလားဒါလေးတွေ့လိုက်တဲ့အခါကျတော့ရှိသေးရဲ့တွေ့နေလိုက်ရင်ဟိုဉာဏ်စိတ်မရှိတော့
မရှိတာဘယ်လိုသေးတာတော့မသိဘူးမိမိသေးတာကိုမိမိမြင်ဟုတ်လားမိမိသေးတာမိမိမြင်တော့ဘဝထဲမှာအသေးပေါင်းဘလောက်ကိုကိုမြင်ရတဲ့တော့မေးတော့ခဏဘက်ကကြားပြန်တော့လေဖို့တူပဲတဲ့ဒီနေရာဓမ္မတွေကကြားစိတ်ကလေးပေါ်ပြန်လဲသူပြတ်သွားတာကြားမှုတက်တာကြားလို့မမိရှိမရှိတွေ့လိုက်တော့ဒေါ်လုံးနဲ့နောက်ကလိုက်ရဲ့ရှိရှိရှိရကြားတဲ့စိတ်ကလေးနားထဲမှာပေါ်ပြီးတော့ရှိရှိမရှိဘူးဘာလို့သေးတာနေနေဟာနေကြပြီတဲ့ကိုယ်သိကိုမြင်ပြီဒါဖြင့်အသေးပါသစ္စာဆုံးနဲ့မေးတော့မှဘုရားကမရဏတိဒုက္ခသစ္စာဟုတ်ပါဘူးဒါဒုက္ခသစ္စာမှန်ပါဘူးဒီဒုက္ခသစ္စာဒုက္ခသစ္စာကိုဒုက္ခသစ္စာကိုမြင်တာဝိပဿနာမှန်ပါဘူးရှင်းလားကိုဒုက္ခသစ္စာကိုမြင်တာကိုမြင်တာဝိပဿနာလို့မှတ်သားမှာဒါကြောင့်သစ္စာမမြင်လို့ရှင်နိဗ္ဗာန်ဘယ်လိုမှမရဘူးမှန်ပါဘူးဆရာပဲလုပ်လို့ဟုတ်လားမှန်ပါဘူးအဲဒီသမောင်းလေးပဲထိုက်တန်းလဲလှူတန်းလဲလှူလို့ကိုယ်တည်းကိုယ်သစ္စာမမြင်သေးနိဗ္ဗာန်ဘယ်တော့မှမရဘူးမှန်ပါဘူးကိုယ်သစ္စာကိုမမြင်သေးနိဗ္ဗာန်မရဘူးသူဒီဖြစ်ပျက်ကဖြစ်ပြီးပြတ်သွားတာပါမှန်ပါဘူးဒုက္ခသစ္စာဒုက္ခသစ္စာအဲဒီဒုက္ခသစ္စာကြီးလိုက်တဲ့အခါကျတော့ဩမရှိဘူးဒုက္ခရောက်သွားပြီမဆုံးနိုင်ဘူးအဲဒုက္ခရောက်တာကဒုက္ခသစ္စာဒုက္ခရောက်တာသိတယ်ကမက္ခသစ္စာဒါကတော့ဘာမှမလူမှုတမ်းမနဲ့မက်ရဘုရားဒါရပါလားမင်းတို့ကလည်းမလာနိုင်ဘူးမရခင်ဗျားတို့လူတန်းတာကလည်းမဆူရပါလို့လူတန်းတာလည်းမဆူရပါဘူးမဆူရပါလို့ဆူတော့တယ်ရဲလားလို့မေးတာရပါဘူးဘုရားကတော့ကိုယ်မရှိတာသိတာမရှိတာကဒုက္ခသစ္စာဟုတ်လားသိတာကမရှိပါဘူးလေဥစ္စာတွေချက်ချင်းမနဲ့ရောက်မဟုတ်ဘူးမရောက်မရောက်ဘူးလားရောက်ပါတယ်ဒါကငါကမဟုတ်ရပါလေဆိုတော့မဟုတ်ဘူးဆိုတော့ဒီလိုပဲမရှိတာပြီးတဲ့အလုံးနဲ့မှရတယ်မရှိတာကိုပြီးတဲ့အလုံးနဲ့မှရတယ်ဆိုတော့ယနေ့ရှင်းပါမရှင်းသေးဘူးရှင်းပါဘူးသောသမီးများမှတ်ကြပါအဲ့ဒါခင်ဗျားတို့သမင်းညဆိုတော့သမင်းညဘုန်းကြီးတို့ကအမလမမိဖသမင်းညတယ်ကိုထားပြီးတော့ပြောတယ်သမီးချက်ချာသမားနဲ့တွေ့လို့ရှင်သမီးချက်ဖြစ်တယ်မလားမလားပါဗျာသမီးချက်ဖြစ်တယ်မလားသိနေနာတာသိနေနာပါလေတဲ့အခုတော့ဖြင့်ကြားစိတ်ကလေးရယ်ဘယ်သူကြားတာမင်းမိကြားတယ်အဲ့ဒီကြားစိတ်ကလေးနဲ့ခုနကအသက်ရှင်နေတာမှန်ပါဘူးဆက်ဆိုကြားစိတ်ကလေးသေသွားတော့ဘုရင်မှားနေတယ်ခင်ဗျာကြားစိတ်ကလေးရှင်းပြင်းတော့ကအတွေးလိုက်သမ်းပါမှန်မှန်သားဦးလားမှန်ပါပါမာရတာခင်ရတော့တွေ့လိုက်တော့ကြားစိတ်ကလေးရှိသေးရဲ့မရှိဘူးဘာလို့မရှိတာလဲမင်းမင်းမရှိတာရိုးရိုးမရှိတာလားသိသွားတာလားသိသွားတာဩသိသွားတာဆိုတော့ဥသမောင်းတို့ပြောတာလည်းရှင်းပါပြီဒါပြန်သူသိတာဒုက္ခလားဒုက္ခလားဒါပြန်ဒုက္ခသစ္စာမြင်တာခင်ရတော့မှန်ပါဟုတ်ပါဟုတ်ပါသေသွားတာကသေတဲ့ဒုက္ခတွေကြီးတယ်ရှိသေးရဲ့ရှိပါရှိပါရှိကြရဲ့ရှိပါဒါဖြင့်သေသွားတာကဒုက္ခသစ္စာသေမှန်းသိတာကဒုက္ခသစ္စာဒီလိုမှမြင်ရဒါမင်းမင်းကတော့ကျမဆော့ဆော့ပြရတယ်တဲ့ဘာတူလို့အော်ဒီဒုက္ခမျိုးလွတ်ချင်တော့ရှိတယ်ဆိုရင်ပြီးတော့သိငုံလုံးမှန်ပါဒါဘာပဲလို့ဝမ်းလို့မလဲဒါအမိညာမပါပဲနဲ့ကိုယ်တည်းကိုကိုမြင်ပြီးကိုဒုက္ခသစ္စာကိုကိုမြင်ပြီးကြတယ်ဟောဒီဒုက္ခကြီးလို့ပြီးတော့မရရင်လို့ဆိုပါလေတမ်းပါလေပြေးပါလေကမ်းပါလေဆိုလို့ရှိရင်ခင်ဗျားတို့ဒုက္ခသစ္စာမရဘူးနိဗ္ဗာန်ရောက်အာဒီလူဘဖြစ်ခြင်းတွေနတ်ဘဖြစ်ခြင်းတွေဆိုတော့မိမိခန္ဓာတွေဒီမျက်လုံးနဲ့နားတွေနဲ့ခေါင်းတွေအတူလူတွေပဲဒီအသေးလေးပြန်ရအောင်ဟုတ်ပြီလားမှန်ပါပါဒါကြောင့်ခင်ဗျားပြောလိုက်ဒါကဒွန်းသံဃာဘုရားဆုတောင်းရဘူး။ဟုတ်ပါဘူး။ကြားတယ်မလား။ကြားတယ်။ကြားတယ်။နော်။ဒွန်းသံဃာဘုရားဆိုတာမြတ်သေးတယ်။ဟုတ်ပါဘူး။ဟုတ်ကဲ့။ဆိုးတယ်လည်းခံရတယ်။မှန်ပါတယ်။မြတ်လေကအဲဒါကြောင့်အဲ့ဒါသစ္စာမသိတဲ့ပုဂ္ဂိုလ်ရဲ့ဆုတောင်း။ဟုတ်ပါဘူး။လူနာပြမဖြစ်ရ
ရပါလို့ဤဆိုတော့ဘယ်ပုဂ္ဂိုလ်ဤသူတော်သစ္စာမသိတဲ့လူတော်မှာဆက်ထင်သူသစ္စာမသိတော့ဘာသစ္စာမသိတာတော့လို့သူ့မဲတော့မှာဒုက္ခသစ္စာမသိတာဟုတ်ကဲ့ဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ကိုသူ့မူတန်းမှုသိမှုကောင်းတာဒုက္ခရှာတာမှန်ပါပါပေါ်ပါလားမှန်ပါပါဒါကြောင့်ဒီကရသမောင်းတို့ဗာနေအောင်ငါကဘာမှမနေအောင်မှန်ပါသစ္စာမသိသေးလို့မှန်ပါပါသစ္စာမသိသေးတော့ဒါဘာပဲသူရှင်တန်းညာဗာနေမှန်ပါပါဟုတ်ကဲ့ဒီလိုစီရောမှန်ပါသစ္စာသိအောင်ပါသူမေမှန်ပါသစ္စာသိလာတဲ့အခါကျတော့ဟောဒီအမေလွတ်တဲ့နိဗ္ဗာန်ရကြံလို့ဟောဒီလိုဟောဒီအသေးကသိနေဖြစ်ခဏခဏပြီးတယ်ဆိုတော့သိနေအဲ့ဒီအသေးလို့ရသွားကြံလို့သွားကြံတဲ့ဉာဏ်နဲ့လူပါလေဆိုတော့မဉာဏ်နဲ့လူမှာဘူးမှန်ပါပါဘုရားအရင်ဉာဏ်နဲ့လူသေးရဟုတ်ဟုတ်ပါလားဒီလိုမဉာဏ်နဲ့လူသားကတော့နိဗ္ဗာန်တန်းတယ်အသေးရကြံလို့လူသားလူကတော့အသေးပြန်ရလူဖြစ်ခြင်းနဲ့ဖြစ်ခြင်းမျိုးဖြစ်ရင်ဒီလိုချမ်းသာကြံလို့လူသားကတော့ဖြစ်ရင်အသေးပြန်ရဟုတ်ပါအသေးပြန်အဲ့တော့ဆရာသမားကဒီလိုမျိုးမှသားကြလို့ရှိရင်ဖြင့်အများကြီးသေတယ်ရှိရတဲ့နောက်သေးတယ်ပြန်ရမှန်ပါပါအခုသေတယ်ကြီးလည်းမဖြစ်ပါဘူးမှန်ပါပါနောက်သေးတယ်ရဖို့လည်းဆူတောင်းတယ်ဆိုတော့နှခါမိုက်ဖြစ်မှန်ပါနှခါမိုက်မကြဘူးမှန်ပါအခုသေတယ်လည်းသေအောင်မှန်ပါနောက်လူဖြစ်ရပါလို့ဆိုတော့ဘာထဲဆူတောင်းမလဲနောက်သေးတယ်ဆူတောင်းမလဲဓမ္မဖြစ်ရပါလို့ဆူတောင်းမလဲကျော်ဘူးရဲ့တေတဲ့ကြီးရှိရတဲ့ခင်ဗျားတို့ကနှာခမ်းလိုက်ဖြင့်မှန်ပါဘူးအခုတေတဲ့ကြီးကိုလည်းခင်ဗျားတို့မမြင်နောက်ပါလဲတေတဲ့ရလိမ့်မယ်လို့မသိတော့ခင်ဗျားတို့ဒီသစ္စာလည်းမသိဘူးဘုသစ္စာလည်းမသိမှန်ပါဘူးသစ္စာမသိတဲ့ဉာဏ်နဲ့လောက်တော့သံဃာလည်းမယ်ပေါ့မှန်ပါဘူးဟုတ်ပါဘူးမှန်ပါဘူးဩော်ဒါကြောင့်ခင်ဗျားတို့ဆရာမကောင်းဆရာကြားဆိုတဲ့ဥပမာဘောတယ်ဘောတယ်ဘောတယ်ဘယ်ဟာကူကဗျာအောင်ဘုရားကိုရှင်နဲ့နှစ်ချိန်ပါမှန်ပါမင်းတို့ဆရာသစ္စာသိတဲ့ဆရာရှာမှန်ပါနော်မင်းတို့လူသိတန်းသိပေးလိုက်တာမင်းတို့အပြေရှာတယ်ဆရာမှန်ပါကဲဘလို့ဆုံးပါရင်းမိကလားအဲ့ဒါကလည်းတန်းတော့ပေးတဲ့ကဏ္ဍဘာသာလဲသိရှာတာကွာအနာရှာတယ်အုပ်ရှာတယ်နောက်ကနေရတော့ဦးနာသေးလာမှန်းလာဘူးဒါဆိုရင်ဓမ္မတွေစဉ်းစားပါဘုရားမှာတတ္တဝါတွေစုတုံးတဲ့ပုဂ္ဂိုလ်များဦးနာပေးချာဟုတ်ပါဘူးဟုတ်ပါပါရှင်းရှင်းပါရှင်းပြီတဲ့အဲ့တော့ဘုန်းကြီးတို့ကဇာယသမိုင်းနေဖြင့်ကိုယ်သိကိုမြင်တဲ့အလုပ်ကိုအရင်ပေးမှန်ပါဘူးဟုတ်စားတာနေရတယ်တန်းပင်အာအိတ်တန်နေရအင်းအင်းစင်သွားတန်နေရသွားနေပါဩတော့ပြန်အသေးကဒုက္ခသစ္စာအသေးမင်းသိတယ်ကဒီသေးမျိုးလွတ်ချင်လို့တပည့်တော်ဆူတယ်ဆိုတော့ဟောထားပါအာဒီအသေးခန္ဓာကြီးညကျင်အာအသေးစသိညာလို့အသေးစသိညာလို့ဆိုတော့ဒီသေးနေမှုစသိညာလို့ပါတော့ပြီဘုံမှုစသိညာရောနာမှုစသိညာစသိညာအလုံးမှာအမြဲတမ်းကျေးဇူးရှိတာဘာလို့လဲဆင်းရဲပင်ရဝင်းနေတယ်လို့ဘာလို့ပြောလို့ရှင်းမလားရှင်းပြမလားဒါကြောင့်အမြဲတမ်းပြောရငါဘုရားရှင်ရှာမိခြင်းကရှာမိဆိုတော့ဒီအမြဲတမ်းပြောပြရှာကြတယ်နော်ငါဘုရားရှင်ရှာမိခြင်းကတမျိုးပါဘုသူရှင်မိုက်သစ္စာမသိတဲ့ပုဂ္ဂိုလ်ရှာမိခြင်းကတမျိုးပါဆံမင်းတို့မျိုးရှိတယ်လောကကြီးတဲ့လောကကြီးတဲ့ဆံမင်းချင်းမင်းမျိုးရှိတယ်မျိုးရှိအချို့ပုဂ္ဂိုလ်ကတဲ့ဒီသစ္စာမသိတဲ့ပုဂ္ဂိုလ်ကတော့ယခုဒီခန္ဓာကြီးရတယ်တရားမှခန္ဓာကြီးပေါ့ဗျာဒီတရားမှခန္ဓာရှိတုံးပဲဆွန့်နေကွန့်နေကြောင်းနေကံနေဖရားတွေဒီဇယတွေဆောက်ရတဲ့နောက်ဘဝနောက်ပြန်မှဖြစ်ရပါလို့ဤဆိုတော့အခုသေးတယ်နဲ့နောက်သေးတယ်ဆက်မြောင်တောင်းတယ်နောက်ပါဘုသေးတဲ့သိပြီးရင်နောက်သေးလေရပါမယ်မှန်ပါမှန်ပါကောင်းရင်လည်းမကောင်းတော့ဘူးဟုတ်ပါဘူးဓမ္မကြီးကြတာခက်နေမှန်ပါအခုငားလေရမှန်ပါအဲတောင်းတော့ကဒီခန္ဓာကြီးရဲ့သိပြီလားမသိဘူးမသိသေးဘူးမှန်ဒါပေမဲ့သိအောင်ပါပေါ့သိအောင်ပါပဲသူမသိဘူးကဘာလို့ထားနောက်သေးလို့ရပါသေးတာနောက်သေးတယ်ရဖို့ကိုရှင်းပြပြတယ်ဟုတ်လားဟုတ်ပါဘူးနောက်သေးတယ်နဲ့
်ဆက်မိပြန်ဒီကစုတည်ပြီးပြိတိနေရပါဒီပြိတိရလည်းပြိတိနေရတယ်ဆိုတော့တရားတော့တရားပါဆရာပါဒါဖြင့်ဒီသေးတယ်ပြီးဟိုသေးတယ်ရပါလို့ပြီရှင်းပြီလားဒီသေးတယ်ပြီးတော့ပါတဲ့ဒီမသိခင်ဗျားတို့မတောင်းဘူးဘုရားကမသိဘူးဟုတ်ပါဘူးဒါပြန်ဒီဘုန်းကြီးကသိအောင်ရှင်းပြလိုက်ဒီသေးတယ်ကလည်းမရမန်တိဒုက္ခပဲဟုတ်ပါဘူးတပည့်ကျသူကတရားတော်ဟုတ်သူကဒီသေးတယ်ကတော့ဇာတိပိဒုက္ခပဲဟုတ်ပါဘူးဒါဒုက္ခတရားကြိုက်တယ်ဒုက္ခနေတာပဲကြိုက်တယ်ဟမ်မကြိုက်ဘူးဒီလိုကလည်းကြိုက်ဘူးမလည်းဥမာနဲ့ဒါကရာပိသားဖြစ်ရာပိသားဖြစ်တယ်ရာပိသားကတော့မတတ်ဘူးဟုတ်ပါဘူးမရသေးတာဘုရားတို့ကတတ်မရသေးတာမရဘူးရှင်းမလားခင်ဗျားတို့မသိတဲ့ပုဂ္ဂိုလ်ရှာမင်းချင်းကဒီသေးတယ်ရှိရနဲ့ဒီသေးတယ်ကိုသုတောင်းရှင်းမလားဒီကသေးတယ်သုတိပိပရိဂရီလာမဟုတ်လားဒီလူပြောက်ပြောက်မှာလေဒါနဲ့သုတိကပါသေးနောက်သေးပြီးရမယ်ပရိဂရီကဇာတိပိဒုက္ခပဲဘယ်ကောင်ဘယ်ကောင်ကောင်းဘယ်ကောင်ဘယ်ကောင်ကောင်းလို့ဆိုတော့ကြိုက်ဟုတ်ပါအဲ့ဒီတော့ဒါကလွန်ပြီးသားဖြစ်တယ်ဒီဟာကိုခင်ဗျားတို့ကနောက်ထပ်ကျွေးတယ်မခံနဲ့နေဘူးဝိပဿနာလုပ်မှဒီဒီနောက်တစ်ခါသက်သာမလားမှန်ပါပါနင်မလားရှင်းမလားဟုတ်ပါဘူးအဲ့ဒီဒီရန်ကြီးခေါ်ရတော့ဥပဒေလိုသံမောင်းလို့မလွယ်ဘူးနော်မှန်ပါပါမိဘရိုးရအကုန်ပြန်မှန်ပါပါရတယ်မပြင်းဘူးမပြင်းငါခင်ဗျားတို့ရံချိုးစေမပြင်းလို့ရှိရင်ကျန်တော်မှုသွားတာမှန်ပါဘူးသွားဘူးလားသွားပါဘူးအခုသေးရှိရင်လည်းဘာနောက်ဘဝဘာဆူတောင်းနောက်သေးနောက်သေးဆူတောင်းမဖြစ်မဖြစ်ရအခုအိုဝေရှိရင်လည်းဘာလေးဆူတောင်းမဖြစ်မဖြစ်ရမဖြစ်ရလေလို့ပြင်းနေရှိရတယ်ဒီတိုင်းကြည့်ရမှာမှန်ပါဟုတ်လားမှန်ပါအဲ့တော့နောက်ကအခုတောင်တော့ကပရိဒီဝမငင်းသေးဘူးနောက်ခဏရရင်တော့ကပရိဒီဝဆိုရင်ငူကျွေးရင်လာမှလားမလားရမလားဒါနဲ့အခုငင်းငင်းနောက်တော့ကပရိဒီဝတွေလည်းလူပြရပါလေနတ်ပြရပါလေအချင်းချင်းပြရပါလေဆိုတော့အချင်းချင်းမျိုးပါလို့မှန်ပါပါလားမလားမလားလာပါပါဘယ်မှာနေကြတာလဲမှန်ပါပါရေးမိကလားဒီလိုမျိုးမိုက်ချင်သေးလားမိုက်လိုက်စသေးအောင်ဒါလုပ်ကြစို့မဟုတ်ရှုပ်နေတာဒါကဆရာသိလို့ပါလေနော်မှန်ပါဘူးမှန်ပါတယ်ပါလို့ဆရာမင်းတို့ကတော့ဘယ်တတ်မှာလို့ဗျမှန်ပါဘူးဘယ်တတ်မှာလို့ဘုရားကလုံးဝလည်းမချောက်ချမ်းနိုင်ဘုရားများလည်းအလုပ်တွေဒီလိုတွေဒီလိုလုပ်တာမဟုတ်တော့မှန်ပါဘူးဒါကြောင့်မင်းရဲ့ဂျူးမင်းရဲ့စင်ငန်းတော်ကိုသွားနေမှန်ပါဘူးဒါကြောင့်ကြားစိတ်ရဟန်းမရင်နှာခေါင်းကတခါတည်းနန်းလေးမွေးစိတ်ကလေးကိုပုံပေါ်ပါဘူးအဲ့ဒါလေးကိုလည်းတော့ဘုန်းကြီးတို့ဓမ္မတွေကဩဒါမိမိဥမာမှာဥဒ္ဓမုံတယောက်ဖြင့်ဥဒ္ဓမုံတယောက်ပေါ်လာတယ်ကိုဘာတိတယောက်ဖြင့်ကိုဘာတိတယောက်ပေါ်လာတယ်ဒါလေးဘာလို့ရအောင်လို့ဆရာဘုန်းကြီးကရှိမရှိတွေ့ရဒါလေးကနော်ရှိရှိရှိမတွေ့ရဘူးရိုးတဲ့အချိန်မှာရှိသေးရမယ်ရှိတော့ရိုးတဲ့အချိန်တော့ဘယ်လိုလဲဟုတ်ပါဘူးအဲမရှိတာဒုက္ခသစ္စာဟုတ်ပါဘူးသိတယ်ဒုက္ခသစ္စာမရှိတာကဒုက္ခသစ္စာသိတယ်ကဒုက္ခသစ္စာဒုက္ခသစ္စာဒုက္ခကိုသိဟုတ်ပါဘူးဒုက္ခကဖြစ်ပြီးဒုက္ခကြီးပဲဟာဟုတ်ရှင်းမလားဟုတ်ပါဘူးဒုက္ခကဖြစ်တဲ့တရားဟူပြီးဒုက္ခဒုက္ခကြီးပဲလို့ဘုန်းကြီးတွေဓမ္မတွေကသိတော့မှာဒီကြမ်းမှာများလို့မဆက်ကြမှာရထားတယ်အဲဒီချင်းကြားဘူးရဲ့စက်ခုဥဒ္ဓပါတိစက်ခုကိုယ်တေကိုကိုသိတဲ့စက်ခုဥဒ္ဓပါတိဖြစ်လာမှန်ပါလားသစ္စာလေးသိလာမှန်ပါလားဉာဏ်ဥဒ္ဓပါတိလေကိုယ်တေကိုသိတဲ့ဉာဏ်လေးနောက်ကဖြစ်လာပြီမှန်ပါလားကဲငါကစက်ခုကိုမပါဘူးမှန်ပါလားဉာဏ်ရောမှန်ပါဘူးဘုရားသိပြီသိပါလားဒီဘုရားတော်ရဲ့ဆရာကြီးအရှင်မင်းပြည်တိုင်းပြည်တိုင်းဘုရားရေအရမတွေမှာဘုရားကြည့်တာလို့မှန်လားမှန်ပါပါအရှိရမှာနော်မှန်ပါအဲ့ဒါဖြင့်သွားပါဦးနဲ့လေယာဉ်မှာချိုးချင်ဖန်ခံပြီးရောက်သွားတဲ့အခါကျတော့
့ကျူတယ်။အချင်းများဆိုတော့ပြီးရစီလေတရားလည်းမပေါ်တယ်။ပေါ်ပါမယ်။မပေါ်ဘူးလား။ပေါ်ပါရဲ့။ပေါ်ရင်ပေါ်တာတော့ပေါ်ပါပဲတဲ့။လူကျင်မှမဟုတ်တော့ပေါ်တာပေါ့။ပေါ်တာလေးကူလေသူပေါ်ပြီးပြတ်သွားတာပဲခဏခဏပဲပြတ်တယ်။အဲ့ဒါနောက်ကတွေးလို့သံဃာတို့ဘာထွေးရမလဲ။မှန်ပါလား။လိုက်ပေးတယ်။ဟုတ်။လိုက်ပေးရရှိသေးလားမရှိဘူးလား။ရှိပါရဲ့။ဒါဖြင့်မရှိတာပါတဲ့ဒုက္ခပါပဲပြီးတာမဟုတ်ပါဘူးဒါဖြင့်ကိုယ်ဒုက္ခကိုယ်သိတယ်ရှင်းရပါတယ်ကိုယ်ဒုက္ခသိတယ်မင်းပါလားခင်ဗျာကိုယ်ဒုက္ခရှိတာကိုကိုယ်မသိဘူးလို့ရှင်းပါကိုယ်ကနေမှသိတဲ့ဒုက္ခကိုယ်မသိဘူးဟုတ်လားဒီလိုတော့ငိမ့်နေလူတွေကိုဆိုရဲဆင်းရဲတောင်းခါတော့မှာကိုယ်ဒုက္ခကိုကိုယ်မသိဘူးဘာမလဲကြောက်ချက်ကြီးပါလားဘယ်ဓမ္မတွေဘာမသိဘူးကိုယ်သိတာမသိပါဘူးဖြစ်တယ်လည်းခဏခဏမသိတာလည်းမုန်းမှန်တယ်မုန်းမှန်တယ်ဖြစ်တယ်လည်းခဏခဏမသိတာလည်းဘယ်တော့မှမပါသိတယ်လို့မရှိဆိုတော့ဩခင်ဗျားတို့မသိတာအဝိဇ္ဇာမှလည်းချင်းမသိတာပါအဝိဇ္ဇာဒါကခင်ဗျားတို့ဘာနဲ့အသက်ရှင်နေတာဒီဝိညာဉ်နဲ့အဝိညာဉ်နဲ့အဝိညာဉ်နဲ့သက်ရှင်ရှင်းရှင်းပါဘာနဲ့သက်အဝိညာဉ်နဲ့သက်ရှင်အမေကြောက်ရည်ကြီးပါလားဟုတ်ပါဘူးခင်ဗျားတို့ဝိညာဉ်ဆိုတာအမေလားဖြူလားလို့မေးလို့ရှင်အမေတရားဘယ်ကြောက်ရည်ကောင်းပါလားခင်ဗျားတို့ဖြင့်တရားပေါ်မှာစားစိတ်ပေါ်တိုင်းပေါ်တိုင်းလဲရှင်းမရှိနောက်ကတွေးပါပြန်တွေ့ရပါတွေ့ကြမရှိတာမရှိတာပါတဲ့သိတာမရှိတာအဲဒါသမားတို့ဒီဒီမက်ကိုရပါမှာတပည့်တို့မက်ဖို့ရပါလိမ့်မက်ဖို့ရပါလိမ့်ဆူတောင်းနေနေတဲ့ဒီရှာလေးတွေမရှိတာသိရင်တော့ရတာမရှိတာသိရင်ရတာဒါကြောင့်မရှိတာဒုက္ခသစ္စာသိတာကမကြောက်ဘူးဘောဘောတရားကြီးရှုအောင်အော်ဘောရင်ဘောရင်မရှိတာသိရမှာ။မှန်ပါဗျာ။ဘုဗမာရရရနဲ့စိတ်ကလေးတွေပေါ်တယ်ခင်ဗျာ။နော်။မှန်ပါဗျာ။ဘောပြန်လည်းကတင်းနေဆိုချုပ်ကင်တာ။မှန်ပါဗျာ။ရိယာလည်းမိမိရတာ။မိမိရတော့။နော်မရှိညာဘူးရရစိတ်ကလေးပြောက်ထွက်သွားပြန်တယ်ဆိုတော့မိမိသိတာ။မှန်ပါဗျာ။မိမိသိတာပါသိတာ။မိမိသိတာကမကတတ်ဘူး။ဘောကိုယ်တို့ကကိုယ်သိတာမကတတ်ဘူး။မှန်ပါဗျာ။ရဲ့ရင်ဗြဟ္မေကြီးဖျားဖြစ်တာသစ္စာတည်လို့ဖျားဖြစ်တာမှန်ပါဘူးသူကရင်တောင်းခံမှန်ပါဘူးဒုက္ခသူတည်လို့မှန်ပါဘူးဖျားဖြစ်တဲ့မဲ့ရမှန်ပါဘူးရင်းနေပါမှန်ပါဘူးဒါပြန်ခင်ရတော့ဒီဒုက္ခတည်အောင်ပြန်လောက်ရတယ်လောက်ရမှာလောက်ရမှာဒါလေးမရှိမှန်းသိသစ္စာမထည့်ခြင်းလေပါမရှိဘူးမရှိဘူးမရှိဘူးနောက်ကတိတိပဲရမရှိဘူးလေဒီတရားတွေဘွားတိုင်းဘွားတိုင်းပေါ့ဗျာမရှိဘူးတိပဲနေတာဥပဒနာပဲမရှိတာတိတာဥပဒနာပဲဒါကြောင့်မရှိတာကအနေစာမရှိတာကဒုက္ခမရှိတာကအတုပမရှိတာကဒုက္ခသစ္စာတိတာကမဂ္ဂသစ္စာသဘောကျကောင်းနေတာဖြင့်ကိုယ်ပေါ်မှာကကောင်းချစ်သေးတယ်ပေါ့ဗျာလေလေးပါလေးတိတ်တယ်ဒါလည်းပြောက်သွားပြန်တာပဲမှန်ပါဘူးဥပဒေလူသံမောင်းလို့ပြတ်ပါမှန်ပါဘုရားကောင်းတဲ့ရှိကလေးပေါ်လာလေလေးတိုက်ပြီးခဏရင်းနေအေးနေတာလေးဟာဒီအေးတယ်အေးတဲ့ဒုက္ခဝေဒနာလေးနဲ့ပြတ်ချက်ပြတ်ပါပြောက်သွားတာဗာသစ္စာဘယ်လိုပြောက်တာလဲမင်းလဲအမိပြတ်တာဖြင့်မိမိသေးတာပေါ့ဗျာမိမိသေးတာဒီကားလို့ရှင်မရဏံပြီးဒုက္ခသစ္စာဟုတ်ကြအဲမိမိသေးတာဒုက္ခသစ္စာမိမိအသေးကိုမိမိသိလိုက်တာကအဲ့ဒီဘုရားကိုဒီခန္ဓာကြီးကိုခြုံပြီးကြည်ကြတဲ့အခါကျတော့အာရုံတွေဓမ္မတွေသဗ္ဗေသင်္ခါရံဒုက္ခလုံးငါမဟောနိုင်တော့ပါဘူးတော့မင်းတို့သံဃာပေါ်ပြီးဒုက္ခရှုစမ်းပါမှန်ပါပါသဗ္ဗေသင်္ခါရံဒုက္ခဒုက္ခရှင်းမလားရှင်းပါပြီ။ဟောပြီတဲ့ကပြင်ဲ့တဲ့6နော်မှန်ပါပါအတွင်းတဲ့ကမနေ့ကပြောတဲ့တဲ့လောဘပါနာရပါလို့ဖြစ်ဖြစ်ရှိပါမရှိမှန်းသိရမှာဒေါသပေါ့ဖြစ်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 ရှိပါမောဟဆိုတဲ့ဝိသေစာပေါ်တိုင်းအဲဒီသူချင်းတိုင်းဘယ်ရင်လဲစိတ်ပေါ်ရင်ဖြစ်ဖြစ်
ူတံရှိရသူတံရှိရသူတံရှိရမယ်တဲ့ပဲရင်ကန်းညင်းတဲ့ဆက်ကလေးတံရှိပြန်ဆရာဘာဖြစ်လို့လဲဆိုလို့ရှိရင်လေသူလည်းမိမိသဏ္ဍာန်မှာပေါ်လာတဲ့တရားမသေးပဲနေမှာပေါ့မှန်ပါတယ်တပည့်တပည့်တပည့်သစ္စာအဲသိတယ်ကဒီသိင်းတော့ပါအာရသရစင်ရည်ကျုံဝဲသမ်းမတော့မယ်တပည့်သနာတဲ့ရှိကလေးအဲဒီသနာတဲ့ရှိကလေးခင်ဗျားတို့အရှင်သနာရှိရှိကောင်းလေးပဲလို့ဒီမှာဟာမိမိသနာတဲ့ရှိကလေးမိမိသေးတယ်မိမိမြန်မရှိသနာတဲ့ရှိကလေးရှိကောင်းလေးမူထမ်းမူထမ်းရင်သမထားခြင်းဉာဏ်ရှိရင်ဥပဒနာဖြစ်ပါဘောပါသမထကသမထကယခင်ဗြဟ္မကြီးကဒီနဲ့သမထကဝါတဲ့ဇမပြေကိုကဘာလေးချက်သက်ရှိတာနဲ့ဒီမရှိတဲ့အလေးသိတာလေးကိုဒီမှာနန်းတာလေးတုတ်ပြီးဒီလိုနှောင်းရှိမှဆွဲလိုက်အနံ့လေးတော့တွန်းလာတော့မှာအဲ့ဒီတခြားကမင်းသမထအခြေအနေကများဘူးအဘိဝါဒနာကနာရီ။အာခုဒီတစ်ချက်ကလေးလည်းမများဘူး။အဲ့ကလေးညာလိုက်တဲ့တစ်ချက်မပြည့်ဘူးလေ။ဘုရားကသေချာမှာ။သဘောပါ။အာဒါကဒီတစ်ချက်ကလေးကဘာလို့ဆိုသစ္စာသိတယ်။မှန်ပါမှန်။ဘောရ။အာဘာလဲ။သစ္စာသိတယ်။ဒါကဘာသစ္စာ။ဒုက္ခသစ္စာသိတယ်။မဟုတ်ပါဘူး။မင်းတဲ့ဆိုတော့ငါမကကိလေသာတွေလာနေပြီ။အာမင်းဆိုတော့ကိလေသာတားနေတယ်။အာကဲကိလေသာမလာတဲ့သံဃာတော်စခန်းပတ်ပြီ။ဟုတ်ပါဘူး။ဘာလို့လဲ။ဘုရားရှင်းမလား။ရှင်းပါဘူး။ကဲဒါဖြင့်ဒါအဘိဓမ္မာတွေဓမ္မတွေမဟုတ်ဘူး။နောက်ကရှင်သေးရှိစိတ်နဲ့ခုပါ။ဒီဟာတွေမလာလို့ရှိရင်လည်းရှင်သေးကလေးပြတ်တာမရှိတာသိအောင်လို့။ရှင်သေးကလေးပြတ်တာမသိတာသိအောင်လို့သိအောင်လို့တော့အဲဥပဒေဝင်ခုသတ္တုမမေ့ဘူးနော်မှန်ပါဘူးငါကလည်းဓမ္မသတ္တုမှန်ပါအဲဒီသတ္တုကခင်ဗျားတို့တန်တာမှာတခုတော့အမြဲရှိရတခုတော့အမြဲရှိရအဲဒီဥစ္စာလေးရှိနေအဲ့ဒါလေးကိုနောက်ကတွေးလို့မရခင်လိုက်ဟုတ်ပါဘူးဘောကြမရှိတာဒုက္ခတည်းဟုတ်ပါဘူးသိတာမှန်ပါဘူးမရှိဘူးမရှိဘူးတော့ဖြင့်ခင်ဗျားတို့သိအောင်လုပ်နေတာဝိပဿနာမနက်ကနေစလိုက်ပါ။မနက်ရက်စကြပြီနော်။စရကြရမှာ။